မင်္ဂလာပါရှင်မြစ်မာ TV ရဲ့ဩဂတ်လ28ရက်မနက်7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျမတော့ဖူးကြီးနယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာငွေ700နီးပါးရှိလာပြီးကျပ်ငွေတန်ဖိုးဆက်လက်ကျဆင်းနေတယ်ဆိုတဲ့သတင်းအွန်လိုင်းကနေတရားမဝင်နိုင်ငံသားငွေရောင်းဝယ်သူတွေကိုအရေးယူမယ်လို့စစ်ကောင်စီဗဟိုဘဏ်ပြောလိုက်တဲ့သတင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတတို့ကိုဆွဆွဲထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာသုံးမှုသက်သေအထင်ရှားမပြသနိုင်ခဲ့တဲ့သတင်းတွေအပါအဝင်ဖိလေကြွလေစကိုင်းမြေစာသားကိုကင်ဆယ်ပြီးချင်းတွင်းမြေနောက်ဖက်ကန်တဲ့ဘိတ်ဆန္ဒပြခဲ့တဲ့ရုပ်တံကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာငွေ700နီးပါးရှိလာပြီးကျပ်ငွေတန်ဖိုးဆက်လက်ကျဆင်းနေတယ်လို့သိရပါတယ်။မနေ့ကဩဂတ်လ28ရက်ညပိုင်းအထိထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာကျပ်ငွေ58ကျပ်လို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကသတ်မှတ်ထားပေမဲ့ပြပစီကွက်မှာထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာငွေ100ကျပ်နီးပါးနဲ့အလဲအလှယ်ပြုလုပ်နေရလို့ထိုင်းမြန်မာငွေလွှဲဝင်ဆောင်မှုလုပ်ကိုင်နေသူတဦးကမေဆီမာကိုပြောပါရတယ်။ဒါဟာမြန်မာကျပ်ငွေစံချိန်တင်ကျဆင်းသွားတာလည်းဖြစ်ပါတယ်။စစ်တပ်အာဏာမသိခင်ကပြည်မြအားဖြင့်မြန်မာကျပ်ငွေတသိန်းကိုထိုင်းဘတ်1000နီးပါးနဲ့အလဲအလှယ်လုပ်ပင်မဲ့လက်ရှိပေါင်စည်းရတော့မြန်မာကျပ်ငွေတသိန်းကိုထိုင်းဘတ်ငွေ1160ဘတ်ပဲပေါင်စည်းရှိတော့တာဖြစ်ပါတယ်။မြန်မာပြည်ရင်းမှာအခြေခံစားတောက်ကုန်စည်နှုန်းတွေအစမတန်မြင့်တက်နေပြီးဒေါ်လာဈေးမြင့်တက်မှုရွှေဈေးမြင့်တက်မှုနဲ့စက်သုံးစီဈေးမြင့်တက်နေမှုတွေကြောင့်မြန်မာကျပ်ငွေတန်ဖိုးဟာကျဆင်းနေတာဖြစ်ပါတယ်။အမေရိကန်ဒေါ်လာကိုပြမပေါက်စီမနေ့ကငွေကျပ်3000ဝန်းကျင်ပဲရှိခဲ့ပေမဲ့ဩဂတ်လ28ရက်နေ့မှာတော့ဒေါ်လာကိုကျပ်ငွေ3300နဲ့အရောင်းဝယ်ဖြစ်ခဲ့တာလို့သိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံစီးပွားရေးဟာချွတ်ချုံကျလာပြီးအခုလိုဝရုံးသုံးကအခြေအနေစိုက်နေရလည်းဖြစ်ပါတယ်။ဆက်လက်ပြီးအွန်လိုင်းကနေတရားမဝင်နိုင်ငံသားငွေရောင်းဝယ်သူတွေကိုအရေးယူမယ်လို့ဗဟိုဘဏ်ပြောလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံသားငွေစည်းနှုန်းဆွဲတင်သူတွေနဲ့အွန်လိုင်းကနေတရားမဝင်နိုင်ငံသားငွေရောင်းဝယ်သူတွေကိုထိရောက်စွာအရေးယူမယ်လို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကဆိုပါတယ်။နိုင်ငံသားငွေစည်းနှုန်းဆွဲတင်သူတွေနဲ့အွန်လိုင်းကနေတရားမဝင်နိုင်ငံသားငွေရောင်းဝယ်သူတွေအပေါ်ယုံကြည်ဆောင်ရွက်ခြင်းမပြုကြဘူးနဲ့နိုင်ငံသားသုံးငွေစီမံခန့်ခွဲမှုဥပဒေနဲ့စည်းမျဉ်းတွေအရာထိရောက်စွာအရေးယူသွားမယ်လို့ဗဟိုဘဏ်ကဩဂတ်လ28ရက်မှာထုတ်ပြန်ထားပါတယ်။ဒါပြင်ကုန်စည်နှုန်းကြီးမြင့်မှုကိုဖြစ်ပေါ်စေတဲ့ပြင်ပအကြောင်းအရာတွေနဲ့စက်သုံးစီစည်းနှုန်းတွေကျဆင်းရေးအတွက်နိုင်ငံသားငွေတွေလွယ်ကူစွာရရှိနိုင်ဘဏ်တွေစက်သုံးစီတင်သွင်းသူတွေနဲ့ညှိနှိုင်းဆောင်ရွက်နေရလို့လည်းဖော်ပြထားပါတယ်။အဲ့ဒီထုတ်ပြန်ချက်မှာတရားမဝင်အွန်လိုင်းသတင်းမီဒီယာတွေကနိုင်ငံစည်းပွားရေးတိုးတက်မှုကိုအဟန့်အတားဖြစ်စေဖို့နိုင်ငံငွေပြက်လက်ပြီးငွေလဲနှုန်းတွေမြင့်တက်ဖွယ်ရှိကြောင်းစက်သုံးစီတွေပြက်လက်ပြီးစည်းနှုန်းမြင့်တက်နိုင်ကြောင်းဖော်ပြရေးသားလျက်ရှိတယ်လို့ဆိုထားပါတယ်။တကယ်တော့မီဒီယာကရေးလို့ပြက်လက်နေတာဈေးတက်နေတာမဟုတ်ပါဘူး။ပြင်ပဈေးကွက်မှာတကယ်ဖြစ်နေတာတွေပဲစကားစဘက်ကသတ်မှတ်ထားသလိုအပြင်မှာတကယ်အယောင်းဝယ်မဖြစ်ဘူးဆိုတာသူတို့မသိလေရောတလားလို့ပြည်သူတဦးကမေဆီမာကိုပြောပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတတို့ကိုဆွဆွဲထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာသုံးမှုသက်သေအထောက်အထားမပြသနိုင်တဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အပါအဝင်နိုင်ငံခေါင်းဆောင်3ဦးကိုဆွဆွဲထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာသုံးမှုနဲ့ပတ်သက်ပြီးတရားလိုဘက်ကသက်သေအထင်ရှားပြသနိုင်ခြင်းမရှိဘူးလို့တရားရုံးနဲ့နှိစက်တဲ့အတိုင်းအဝိုင်းကပြောပါရယ်စစ်ကောင်စီလက်အောက်ခံပြောင်းစုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးလွင်ကတရားလိုပြုလုပ်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့ပြောင်းစုအစိုးရအဖွဲ့ရုံးဝင်ကြီးဌာနပြောင်းစုဝင်ကြီးဦးမင်းသူတို့ကိုထောင်နဲ့3နှစ်အထိချမှတ်နိုင်တဲ့ပုံမှန်133ကကြီးနဲ့တရားစွဲဆိုထားတာပါနိုင်ငံတော်သမ္မတဦးဝင်းမြင့်အနေနဲ့ရွေးကောက်ပွဲမကျင်းပမီပြီးခဲ့တဲ့2019ခုနှစ်မေလ21ရက်နေ့ကပြည်သူ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလှသိန်းနဲ့အဖွဲ့ဝင်တွေကိုနေပြည်တော်ရှိသမ္မတအိမ်တော်မှာတွေ့ဆုံခဲ့ရမှာမလျော်ဩဇာလွှမ်းမိုးမှုရှိကြောင်းတရားလိုကဆွဆွဲပါတယ်ဒီလိုတွေ့ဆုံရမှာသမ္မတကရွေးကောက်ပွဲဤဥပဒေ30ကိုပြင်ဆင်မှုညွှန်ကြားခဲ့တယ်လို့တရားလိုကဦးတိုက်လျှောက်ထားခဲ့ပါတယ်တရားလိုရဲ့လျှောက်ထားချက်အပေါ်ဆွဆွဲခံရသူရဲ့ရှင်းနေအဖွဲ့က2019ခုနှစ်မေလ22ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာကိုတင်ပြပြီးပြန်လည်ခြေပါထားပါတယ်မြမအလင်းကျင်းမုံ22ရက်5လ2019သတင်းစာတွေမှာအကုန်အတိအကျပါတယ်။အဲ့ဒီတည်းကမှမဲနဲ့ပတ်သက်လို့ဒီဟာလုံးဝနီး30ကိုမပါဘဲနဲ့တခြားလုပ်ရမယ့်လုပ်ငန်းစဉ်လေးတွေမဲမမှန်ကန်ကန်ဖြစ်ဖို့မဲစင်းမှန်ကန်မှုလုံခြုံရေးစတဲ့အဓိက3ချက်လောက်ကိုပဲမှားတယ်လို့သတင်းရင်းမြစ်တူကပြောပါရယ်။ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့ရုံးချိန်မှာသမ္မတဦးဝင်းမြင့်ကအဲ့ဒီနီးဥပဒေ30နဲ့ပတ်သက်ပြီးညွှန်ကြားခဲ့တာမရှိကြောင်းသက်သေထွက်ဆိုခဲ့ပါရယ်။နီးဥပဒေ30ဟာမြန်မာပြည်ရွှေ့ရှေ့ပြောင်းနေထိုင်သူရွှေ့ပြောင်းလို့တမားတွေဆန္ဒမဲပေးနိုင်ရည်ရွယ်တဲ့ပုံမှန်ဖြစ်ပြီးမိမိရရှိရမဲဆန္ဒနဲ့အတွင်မဲပေးလို့ရင်အနည်းဆုံးရပ်ပေါင်း180နေထိုင်ပြီးဖြစ်ရမယ်ဆိုတဲ့ရခင်ပြဋ္ဌာန်းချက်အစားရပ်ပေါင်း90လို့ပြင်ဆင်တာဖြစ်ပြီးပြည်သူ့လွတ်တော်နဲ့မျိုးသားလွတ်တော်တို့မှအတည်ပြုခဲ့ပါတယ်
သူတို့ဘက်ကအဲ့ဒါကိုလည်းနီးတဆင်းနဲ့ပတ်သက်လို့လည်းအခိုင်အမာမတင်ပြနိုင်ပါဘူး။သဘောလောက်လေးပဲပြောသွားတယ်။အတိအကျခုခံပြီးပြောသွားတာတို့တင်ပြပြီးသက်သေပြသွားတာတို့မရှိဘူးလို့သူကပြောပါတယ်။သမရဦးဝင်းမြင့်ပေါ်ထပ်မံဆွဆွဲထားတဲ့နောက်တစ်ချက်ကတော့ဦးမင်းသူကပြည်အောင်စုဝင်ကြီးအဖြစ်တာဝန်ယူခဲ့တဲ့ပြည်အောင်စုဆိုရအဖွဲ့ရုံးဝင်ကြီးဌာနက2020ပြည့်နှစ်ဩဂတ်လ4ရက်နေ့ကထွက်ရှိခဲ့တဲ့ညွှန်ကြားစာတစ်စောင်နဲ့ပတ်သက်နေပါတယ်။အဲဒီစာမှာမဲဆန္ဒရှင်စီးရင်တွေပြည်စုံမှန်ကန်ရေးအတွက်ပတ်မိုးကူညီရေးအဖွဲ့တွေဖွဲ့စည်းဖို့တိုင်းနယ်ပြည်နယ်ကိုညွှန်ကြားစာဖြစ်ပါတယ်။ဝင်ကြီးချုပ်တွေကအဲဒီမှာအဖွဲ့ခေါင်းဆောင်တွေလှုပ်ပြီးတော့မှမဲမတမမှုတွေလုပ်တဲ့ဖန်တီးတယ်လို့ဆွဆွဲထားတာပါ။ဒီစာထွက်လို့ဖြစ်တာကြောင့်ဒီအကောင့်မှာတာဝန်ရှိရဆိုပြီးမှသူတို့ကဆွဆွဲတာလို့ဆိုပါတယ်။ဒါပြင်နိုင်ငံတော်တမင်ငံပုတ်ကိုဒေါ်ဆန်းစုကြည်နဲ့ NLD အစိုးရလက်ထက်ပြည်အောင်စုအစိုးရအဖွဲ့ရုံးဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးမင်းသူတို့မှလည်းအဲ့ဒီစာနဲ့ပင်ဆက်ဆက်ပြီးတရားစွဲဆိုခံရတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကမဲဆန္ဒရှင်စီရင်ပြုစုတဲ့နေရာမှာမလျော့ဩဇာတုံးခြင်းမရှိကြောင်းလုံထုံးလုံနီးနဲ့အညီသာဆောင်ရွက်ခဲ့ကြောင်းမဲဆင်းပြုစုခြင်းတွေမှာဝင်ရောက်ဆက်ဖက်ဆောင်ရွက်ခြင်းလုံးဝမရှိဘူးလို့ဇူလိုင်လ15ရက်နေ့ရုံးချိန်မှာထွက်ဆိုထားပါတယ်။ဒီလိုပံမုတ်ကူညီဖွဲ့ရဖွဲ့စည်းပြီးမဲမတမမှုပြုလုပ်ကြောင်းတရားလိုဘက်ကဆွဆွဲပေမဲ့ခိုင်မာတဲ့သက်တွေကိုပြနိုင်ခြင်းမရှိဘူးလို့တရားရုံးအတိုင်းအဝိုင်းနဲ့နှိစက်သူတွေကပြောပါတယ်။ဒါပြင်မဲစင်အမအရင်ဆက်တန်းကျော်ရှိရဲဆိုပေမဲ့အဲဒီဆက်တန်းကျော်နဲ့ပတ်သက်ပြီးဘသူဖြစ်ကြောင်းဘယ်မြို့နယ်မှာဖြစ်ကြောင်းစတဲ့အသေးစိတ်အချက်အလက်တွေကိုလည်းတင်ပြနိုင်ခြင်းမရှိဘူးလို့သိရပါတယ်။ဆွဆွဲခံရသူ3ရဲ8နေဖွဲ့ကတရားလိုဘက်ကအသေးချာသက်တွေမပြနိုင်တဲ့အပေါ်ထောက်ပြခဲ့ကြပြီးဆွဆွဲခံရသူတွေကိုအပြစ်မပေးစင်ကြောင်းဩဂတ်လ26ရက်နေ့ကလျှောက်လဲချက်ပေးခဲ့ကြတယ်လို့တရားရုံးအတိုင်းအဝိုင်းနဲ့နှိစက်သူတွေကပြောပါတယ်။အခုနှစ်ဖေဖော်ဝါရီလအတွင်းကစတင်စစ်ဆေးခဲ့တဲ့ဒီအမှုကိုလာမယ့်စက်တင်ဘာလ2ရက်နေ့မှာအမိန့်ချမှတ်တော်မှာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲဟာရွေးကောက်ပွဲလုပ်ငန်းစဉ်တွေမှာအားနည်းချက်တွေရှိခဲ့ပေမဲ့ရွေးကောက်ပွဲရလဒ်တွေဟာမဲဆန္ဒရှင်အများစုရဲ့သဘောထားနဲ့အညီရရှိလာတဲ့ရလဒ်တွေသာဖြစ်ကြောင်းရွေးကောက်ပွဲလေ့လာစောင့်ကြည့်ရေးအဖွဲ့တွေကထုတ်ပြန်ခဲ့ကြပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့လူလူသပိတ်သတင်းမှာဖိလေကြွာလေစကိုင်းမြေစားသားကင်ဆွဲပြီးချင်းတွင်းမြေနောက်ဖက်ကန်သပိတ်ကဩဂတ်လ28ရက်နေ့မှာခြိတက်ဆန္ဒပြခဲ့ပါတယ်။စကိုင်းတိုင်းကိုဘလောက်ပဲမီးရှို့နေနေဘလောက်ပဲလေရင်တွေနဲ့ထိုးစစ်ဆင်နေနေစကိုင်းတိုင်းကမင်းတို့ဖိလေအစပေါင်းများစွာပိုကြွာလေပဲလို့သပိတ်ကော်မတီဝင်တဦးကပြောပါတယ်။သပိတ်ရုပ်တံကိုလည်းဖွင့်ပြချင်ပါတယ်။နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်မြောက်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။